Kiba Jerome Chelsea go up in each other, Chelsea Chin, you go red, Chelsea Chin break the tree, Alome, Mingla Bone, Bison Java, the journey, Uzoprama, no one set up, worry. CBTV YouTube channel, and Blind Facebook page, and then you go re, Alomo, Janabiro, Josu Library, Tivlimaro, Genoa, Chelsea Chin, you go re, Dua, Thompson Dai, Chelsea 3, and Java Lady go, Tivlima, the Suzi, Suzi Pop, that in Sapidoma Pibare, and then Chelsea 3 go, chain at the Bini, Pashu Boat, Dua, Maalajar, and you go re, and in a few little about Jishu like Jen, RP, Chelsea 3, and Pata Biro, Timmy Kongi, Dwali, and Genoni, and be what, Yonji, Bari, yeah. Okay, so Genori, Sara Jayan. ပြပောင်းဆုံးသတင်းတပုတ်အနေနဲ့ကတော့လက်ရှိအချိန်မှာကျွန်တော်အရှုတစ်ခုအနေနဲ့ရှိနေတဲ့ကျွန်တော်ကိုင်းဟာဗာရဲ့စကြူရေရှင်အနေနဲ့ပရိသတ်တွေကိုကျွန်တော်အနေနဲ့စတင်ပြီးတော့ဆွေးနွေးသုံးသပ်တင်ပြလိုပါတယ်အားလုံးဒီအတိုင်းပဲကိုင်းဟာဗာကလည်းလာမယ့်နေရာဒီ ပုတ်ကိုတူဖြစ်တဲ့အနေထားမှာကိုင်းဟာဗာကိုသူလက်ရှိကိုင်းတွင်နေတဲ့ဘိုင်းမြူနစ်တင်ထံခေါ်နိုင်တယ်ဆိုပြီးတော့အတန်တွေထွက်ပေါ်လျက်ရှိတာဖြစ်တယ်။တော်မတ်တူခေကျွန်တော်တို့ဘိုင်းမြူနစ်တင်ကိုစတင်ကိုင်းတွယ်ခြင်းကစလို့ဒါချယ်ဆီတင်းရဲ့ကစားသမားတွေနဲ့ရောချယ်ဆီတင်းရဲ့နီးပြဖွဲ့ဝင်တွေနဲ့ရောဒိုလောဒိုလောဆိုပြီးအတန်တွေထွက်နေတာပါ။ဆိုတော့အခုကိုင်းဟာဗာရဲ့စကြူရ
ပြီးဝရှိတယ်လက်ရှိချိန်မှာတော့ဘိုင်မြူနစ်နဲ့တော်မတ်တူခဲတို့ကလည်းကျွန်တော်တို့ဒီဆွေးနွေးမှုတွေရှိတယ်ပေါ့ဗျာဘိုင်ယန်တာဝန်ရှိသူတွေနဲ့တော်မတ်တူခဲတို့ကြားမှာအနာဂတ်ပလန်တွေတော်မတ်တူခဲလိုချင်တဲ့ကစားသမားတွေရဲ့ဆက်ကျူရေးရှင်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးတယ်ညှိနှိုင်းတယ်ရှိတယ်အဲ့ဒီမှာတို့တဘောတူညီမှုတစ်ခုရခဲ့တာကကိုင်ဟာဘတ်ကိုโอเคတို့လိုအပ်မယ
ကျွန်တော်တို့ဘိုင်းမြူနစ်ရဲ့တာဝန်ရှိသူတွေဘက်ကရောတော်မတ်တူခဲ့ဘက်ကပါအဂရီလုပ်ခဲ့ကြတယ်လို့ကျွန်တော်တို့အနေနဲ့သိရပါတယ်ဒါကဒါလက်ရှိနောက်ဆုံးတက်ထားတဲ့စချူရေးရှင်ဖြစ်တယ်ကိုင်းဟာဘက်ကိုဘိုင်းဘက်ကလည်းသဘောကျတယ်တော်မတ်တူခဲ့ဘက်ကလည်းသဘောကျတယ် ဘာဖြစ်လဲဆိုတော့ကျွန်တော်တို့တော်မတ်တူခဲ့ရောက်လာမှာမဟုတ်ဘူးဟိုအစောကြီးကလေးကဘိုင်းမြူနစ်တီးကျွန်တော်တို့ကိုင်းဟာဘက်ကိုအော်ဖီယံတစ်ခုအနေနဲ့ထည့်သွင်းထားပြီးတာဖြစ်တယ်အဲဒီတော့ကနဂတ်စမန်းအောင်ထုတ်ပယ်ခြင်းမခံရသေးဘူးပေါ့နော်ဆိုတဲ့အနေထားကြောင့်ကိုင်းဟာဘက်နဲ့ပတ်သက်ပြီးသူတို့ဒီဖေဗရိတ်ဖြစ်ပြီးတာဖြစ်တယ်ဒါပေမဲ့အပူတပြေးလိုအပ်နေတဲ့ပိုဇီရှင်
ပါတယ်ဒါကကိုင်းဟာဘတ်ရဲ့ဆက်ချူရေးရှင်းမှာတပတ်မှာလဲကျွန်တော်တို့ကိုင်းဟာဘတ်အနေနဲ့မနေ့ကတကားရီးယားနဲ့အင်တာဗျူးပြုလုပ်ခဲ့တဲ့အချိန်မှာတောမတ်တူခဲဖရန့်လမ်ဘတ်ဂရီယမ်ပေါ်တာတို့ရဲ့ဆက်ချူရေးရှင်းနေနဲ့ပတ်သက်ပြီးတော့သူ့ရဲ့အမြင်တွေကိုမျှဝေခဲ့တာကိုလည်းကျွန်တော်တို့တွေ့ရပါတယ်သူခဲနဲ့ပတ်သက်ပြီးသူပြောကြားခဲ့တာကတော့တောမတ်တူခဲကဆိုလို့ရှိရင်
ကိုဘယ်လိုတွက်ဆမယ်ဘယ်လိုခင်းကျင်းပေးရမယ်ခန္ဓာကိုယ်ရဲ့ movement ဘယ်လိုရှိရမယ်စသဖြင့်အသေးစိတ်ကအစအမြဲတမ်းဂရုစိုက်တတ်တဲ့နည်းပြတစ်ယောက်ဖြစ်တယ်ဆိုပြီးဂိုင်ဟာဗတ်အနေနဲ့ပြောကြားခဲ့တာကိုတွေ့ရတယ်ဒါကြောင့်လည်းသူ့အနေနဲ့ဒီလို top level မှာရောက်ရှိနေတာဖြစ်တယ်လို့ယူဆရတဲ့အကြောင်းနဲ့နောက်ပြီးတော့ Chelsea သင်းကိုလည်းအချိန်တိုတွေးမှာပဲစူဖလားတွေရယူပေးနိုင်ခဲ့တဲ့ခြင်းရဲ့အကြောင်းရင်းခံသည်ဒီလိုမျိုးတိတိကျကျနဲ့အကောင်းဆုံးလှုပ်ဆောင်တတ်တဲ့တော်မတ်တူခဲရဲ့အလေးအကျင့်တွေကြောင့်ဖြစ်တယ်ဆိုပြီးတော့ဂိုင်းဟာဘက်ကတော့သူနဲ့လက်တွဲခဲ့ပူတဲ့တူခဲကိုပြောကြားသွားခဲ့တာပဲဖြစ်တယ်ပေါ့နော်ဆိုတော့တူခဲနဲ့သူနဲ့ကြားမှာမစိမ့်တဲ့ဆက်ဆံရေးမျိုးရှိတယ်လို့လည်း report တွေကတော့ဒါရေးသားနေကြတာကိုကျွန်တော်အနေနဲ့တွေ့ရတယ်တော်မတ်တူခဲဘက်ကကြည့်မယ်ဆိုလို့ရှိရင်လည်းသူ့အနေနဲ့ရေးပါတဲ့ supply တွေကိုရယူတဲ့လမ်းကြောင်းမှာဂိုင်းဟာဗတ်ဒီတကယ်ကို big game player တယောက်အနေနဲ့ရှိခဲ့တာဖြစ်တဲ့အတွက်ဒီနှစ်ယောက်ရဲ့ဆက်ဆံရေးကတကယ်ကိုကောင်းမွန်တဲ့အနေအထားမျိုးမှာရှိတာပေါ့တစ်ဖက်မှာဆိုလို့ရှိရင်ဂိုင်းဟာဗတ်ကဒါသူ့ကိုခေါ်ယူပေးခဲ့တဲ့ front lampard နဲ့ပတ်သက်ပြီးတော့လေ front lampard အနေနဲ့သူ့ကိုယုံကြည်စွာခေါ်ယူပေးခဲ့တဲ့အတွက်တကယ်ကိုကျေးဇူးတင်ရှိကြောင်းဂိုင်းဟာဗတ်ကတော့ပြောကြားသွားခဲ့တယ်သူဟာ front lampard အတွက်အရင်ကြီးအလုံးမဖြစ်ခဲ့ဘူးဆိုရင်တော့မှတကယ်ကိုဂုဏ်ယူမိတယ်ပေါ့နော် front lampard ရဲ့လက်အောက်မှာကစားတဲ့အပေါ်မှာသူ့အနေနဲ့အရင်ကိုကျွန်တော်တို့ဂုဏ်ယူမိတဲ့အကြောင်း
ကိုင်းဟာဘကတော့ပြောကြားသွားခဲ့တယ်တဖက်မှာလည်းဒါကိုရီးယန်ဘော်ဒါနဲ့ပတ်သက်ပြီးတော့လည်းဒီလိုပဲပေါ့နော်လက်ရှိချိန်မှာကိုရီးယန်ဘော်ဒါနဲ့ပတ်သက်ပြီးတော့ဝေဖန်ခံရမှုတွေမြင့်တက်လျက်ရှိပေမဲ့လည်းဘော်ဒါဟာနီးပြကောင်တူဖြစ်ပါတယ်ဆိုပြီးတော့သူပြောကြားသွားခဲ့တာရှိတယ်ဒါပေမဲ့ဒါကလက်ရှိသူရဲ့နီးပြဖြစ်နေတော့လည်းဒီလိုပဲပြောရမှာပေါ့နော်ဆိုတော့ဒါထားပါဆိုတော့က
တယ်သူပြောတယ်ဒီလိုပဲလက်ရှိသူ့ရဲ့အသင်းပေါ်တွေဖြစ်ကြတဲ့အန်ဆိုဖာနန်ဒက်တို့မကာလိုမူဒရစ်တို့တည်လေဒီလိုပဲဖြစ်တယ်ဆိုပြီးတော့သူပြောကြားသွားတယ်မူဒရစ်တို့ပါဆိုလို့ရှိရင်လား22နှစ်ဝင်းကျင်ကစားသမားတွေဖြစ်တဲ့အတွက်သူနဲ့ပုံစံဆင်တူတယ်လက်ရှိသူတို့ပေးခေါ်ထားတဲ့ပြောင်းရွှေ့ကြီးတွေကတကယ်ကိုမြင်ပါတယ်အဲ့ဒါတွေဟာသူတို့ပေါ်မှာရိုက်ခတ်မှုရှိတယ်ဒါကြောင့်ပြိသက်တွေအနေနဲ့သူတို့စီကနေတော့သူပြောကြားခဲ့တာကတော့ဒါနေမာလူမျိုးကြီးပေါ့နော်လိုက်ပြီးတော့တုရှင်ပနေလို့မရဘူးသူတို့ဒီ potential ရှိတဲ့ player တယောက်ဖြစ်တယ်သူတို့ဒီအနာဂတ်မှာအများကြီးတိုးတက်လာလိမ့်မယ်ဒါပေမဲ့အရန်ကြီးလောလို့မရပဲနဲ့သူတို့ကိုအချိန်ပေးဖို့အတွက်လိုအပ်တယ်ပေါ့နော်ဒါသူ Chelsea ကိုစရောက်ရောက်ချင်းတုံးကလိုပဲအန်ဆိုဖာနန်ဒက်နဲ့မကာလိုမူဒရစ်တို့မှာလည်းသူ့ pressure နဲ့သူရှိနေပါတယ်ဆိုပြီးတော့ဒါကျွန်တော်တို့ Kai Havertz ကတော့ပြောကြားသွားခဲ့တာပါဒါကကျွန်တော်တို့သူ့ရဲ့တကားလီယာမှာပြောခဲ့တဲ့ interview နဲ့ပတ်သက်ပြီးကျွန်တော် short to the point ကျွန်တော်ရဲ့ပြည်သက်တွေကိုပြန်လည်ပြီးတော့မျှဝေပေးတာပဲဖြစ်တယ်တစ်ဆက်တည်းမှာပဲကျွန်တော်တို့ခုနပြောတဲ့မကာလိုမူဒရစ်ကလည်းဒါလက်ရှိသူ့ရဲ့ pressure နဲ့ပတ်သက်ပြီးတော့မှတ်ချက်ပေးခဲ့တာရှိပါတယ်အဲ့ဒါကတော့သူ့အနေနဲ့ဟုတ်တယ်လက်ရှိမှာသူ့ဒီ Chelsea မှာ pressure တွေနဲ့ရင်ဆိုင်နေရတာအမှန်ပဲဖြစ်တယ်သို့တော်လည်းပဲအဲ့ဒီ pressure တွေကိုသူ့အနေနဲ့တကယ်ကိုနှစ်သက်တဲ့အကြောင်းဒါကျွန်တော်တို့မကာလိုမူဒရစ်ကတော့ပြောကြားသွားခဲ့တာကိုတွေ့ရတယ်။သူ့အနေနဲ့အကောင်းဆုံးဒီ pressure တွေကိုကျော်လာသွားဖို့အတွက်အသင့်ရှိတဲ့အကြောင်းမူဒရစ်ကပြောကြားသွားခဲ့တာပါ။အားလုံးသိတဲ့အတိုင်းပဲပေါ့နော်ကျွန်တော် Chelsea သင်းရဲ့ debut ပွဲစဉ်မှာကလေးကတကယ်ကိုခြေစွမ်းကောင်းပြသနိုင်ခဲ့ပြီးမြင်ဒီနောက်ပိုင်းမှာ Chelsea သင်းမှာလည်းသူ့အနေနဲ့အတိုင်းငါတစ်ခုတည်းရုံးကန်တဲ့အပိုင်းလေးတွေရှိလို့နိုင်ငံလေးရွေးစဉ်အသင်းမှာလည်းအတိုင်းငါတစ်ခုတည်းရုံးကန်တဲ့အပိုင်းလေးကြောင့်ပြိသက်တွေအနေနဲ့အားမလို့အားမရဖြစ်နေတဲ့မကာလိုမူဒရစ်ဒါပေမဲ့ကိုင်းဟာဗတ်ပြောသလိုပါပဲကျွန်တော်တို့အခုရေတွင်းတူပြီးအခုရေကြီးတောက်ချင်လို့တော့မရတဲ့အနေအထားတစ်ရက်ကလည်းကျွန်တော်တို့ရှိနေတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့မကာလိုမူဒရစ်ကိုအချိန်ပေးတဲ့ကစားသမားတူအဖြစ်တော့ကျွန်တော်အနေနဲ့တော့မှတ်ယူလာပဲဖြစ်တယ်ပေါ့နော်ဆိုတော့ပြောင်းရွှေ့ခြင်းတွေပါတယ်ကလည်းသူ့အတွက်ဖိအားနေနေရှိတယ်ဒီလိုပဲကျွန်တော်လက်ရှိတာကျွန်တော် Chelsea FC ရဲ့တရားဝင် website ကဖော်ပြချက်အရဆိုလို့ရှိရင်ဘန်ချီဝဲကနာဂလဟာယောဖီလင်းနဲ့မကာလိုမူဒရစ်တို့ဟာဆိုလို့ရှိရင်ပြီးခဲ့တဲ့ဗိုလ်တော်ဦးနေကလေးက Chelsea သင်းရဲ့ training session တွေမှာပြန်လည်ပူးပေါင်းပါဝင်နေပြီလို့သိရတာပဲဖြစ်ပါတယ်ဒီဘက်မှာလည်းကျွန်တော်ဘောလုံးဘွဲတွေကပြန်စတော့မှာဖြစ်တယ်ဆိုတော့နိုင်ငံလက်ရွေးစင်အသင်းတွေကနေပြီးတော့အသီးသီးသူတို့အနေနဲ့ပြန်ရောက်ရှိနေကြပြီလို့ကျွန်တော်တို့အနေနဲ့ဒါသိရတာပဲဖြစ်တယ်ပေါ့နော်ဆိုတော့အကောင်ဆုံးကျွန်တော်တို့ပြန်လာမှုတွေနဲ့အတူကျွန်တော်ပရီးမီးယားလိပွဲစဉ်တွေကိုလည်းပြန်လည်ပြီးတော့မကြခင်မှာဒါကျွန်တော်ခန်းစားရမယ့်အနေအထားတစ်ရက်မှာရှိတာပဲဖြစ်ပါတယ်တစ်ဆက်တည်းမှာပဲကျွန်တော်တို့တွေဒါ sport ပေါ့နော် diario sport ရဲ့ဖော်ပြချက်အရဆိုလို့ရှိရင်လက်ရှိချိန်မှာ Chelsea အသင်းနေနဲ့ကျွန်တော်တို့ Brazil တိုက်စစ်မှုတူဖြစ်တဲ့ Victor Roque ကိုစိတ်ဝင်စားနေတယ်လို့သိရတာပဲဖြစ်ပါတယ်လက်ရှိချိန်မှာဆိုလို့ရှိရင် Chelsea အသင်းနေနဲ့လာမယ့်နေရာဒီ transfer window မှာ Victor Roque ကိုခေါ်ယူနိုင်ဖို့အတွက်သူ့ရဲ့တာဝန်ရှိသူဖြစ်တဲ့သူ့ရဲ့အဖေပေါ့နော်နောက်ပြီးတော့သူ့ရဲ့ agent တွေနဲ့အန်ဒါမှာတွေးဆုံပြီးတော့ညှိနှိုင်းမှုတွေပြုလုပ်ခဲ့တယ်လို့သိရတာပဲဖြစ်ပါတယ်အထူးသဖြင့်ကတော့ကျွန်တော်တို့ Chelsea အသင်းနေနဲ့ Victor Roque ကိုဒါကျွန်တော်တို့ Luis Suarez လက်သစ်အဖြစ်ကျွန်တော်တို့ရှုမြင်ထားတယ်ဆိုပြီးသိရတာပေါ့နော်ဆိုတော့ကစားသမားကတော့ခုမှ session နှစ်ပဲရှိသေးပြီးတော့ဒါအထောင်တိုက်စစ်ကစားသမားတူဖြစ်တယ်တိုက်စစ်ကစားသမားတူဖြစ်တယ်ပေါ့နော်ဆိုတော့ Chelsea အသင်းနေနဲ့ Victor Roque ကိုစိတ်ဝင်စားနေတာဖြစ်ပါတယ်အဲ့နောက်မှာတော့ကျွန်တော်တို့အနေနဲ့အသစ်ခေါ်ယူထားတဲ့ဒါမာလိုဂက်စတိုရဲ့ saturation နဲ့ပတ်သက်ပြီးတော့လက်ရှိကျွန်တော်တို့ဒါ Lion အသင်းရဲ့ president ဖြစ်သူ James Michael Oles ကဒီမှတ်ချက်စကားပြောကြားခဲ့ပါတယ်အဲ့ဒါကဘာလဲဆိုတော့ Chelsea အသင်းရဲ့လက်ရှိတာဝန်ရှိသူတွေနဲ့တတိယဆိုလို့ရှိရင်တကယ်ကိုဒါဒီလူငယ်ကစားသမားတွေကိုပေါ့နော် long term ပုံစံမျိုးနဲ့ယင်းနှိမ့်နှံတဲ့နေရာမှာတကယ်ကိုအာယုံစိုက်ထားတာဖြစ်တဲ့အတွက်ဒီ transfer ကဖြစ်မြောက်ခဲ့တာဖြစ်တယ်လို့ပြောကြားသွားခဲ့တယ်အထူးသဖြင့်ဒီလိုမျိုးကလပ်အသင်းနေနဲ့ဒီလို player မျိုးကိုအကောင်းဆုံးတန်ဖိုးထားပြီးတော့ခေါ်ယူနိုင်ခဲ့တာကတကယ်ကိုကောင်းမွန်တဲ့လောက်ရတည့်ရဖြစ်တယ်ဆိုပြီးတော့ဒါ Michael ကတော့ပြောကြားသွားခဲ့တာရှိတယ်အထူးသဖြင့် Gastrova ဆိုလို့ရှိရင်ပြင်သစ်မှာဒါကျွန်တော်ပွဲ90လောက်ကစားထားတယ်ဒါသူတို့အတွက်တော့တကယ်ကိုကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်ပေမဲ့ Chelsea သင်းတော့တကယ်ကိုကောင်းမွန်ခေါ်ယူမှုတခုဖြစ်တယ်ဆိုပြီးတော့ပြောကြားသွားခဲ့တာပါမာလိုဂက်စတိုကလည်းအလုံးပြေတိုင်းကျွန်တော်ညာချမ်းခံစေအတွက်ဂျက်စီးသင်းနေနဲ့ရည်ရွယ်ပြီးတော့ခေါ်ယူထားတဲ့အသက်16နှစ်အရွယ်လူငယ်ကစားသမားလေးဖြစ်တယ်ကျွန်တော်ရာသီကုန်မှာဂျက်စီးသင်းနဲ့တူပူးပေါင်းသွားမယ့်ကစားသမားတဦးလည်းဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့ FC Bayern ပေါ့နော် Christian Ford ရဲ့ဖော်ပြချက်အရဆိုလို့ရှိရင်အလုံးပြေတိုင်းဂျက်စီးသင်းနဲ့တူစာချုပ်တက်တန်းတိုးဖို့အတွက်အဆင်မပြေဖြစ်နေတဲ့ Mason Mount ရဲ့ saturation ဖြစ်တယ်အဲ့ဒါကလည်းကျွန်တော်အလုံးပြေတိုင်း Mason Mount ကို Bayern Munich အသင်းကစိတ်ဝင်စားလာတဲ့အနေအထားမှာတော်မတူခင်နဲ့ဘိုင်မြူနစ်တို့ကြားမှာဆွေးနွေးမှုတွေရှိတယ်။ဒီမစ်ဆွန်မောက်နဲ့
ပတ်သက်ပြီးတော့ဗောနော်ဒါပေမဲ့လက်ရှိအချိန်မှာဆိုလို့ရှိရင်တော့ဒီမစ်ဆိုမောင်းရဲ့အနေထားကလည်းတော်မတ်တူခဲနဲ့ဘိုင်းမြူနစ်အသင်းတို့အတွက်အရှုတစ်ခုတော့မဟုတ်ဘူးလို့တော့ဖော်ပြခဲ့တာဦးတော်ကျွန်တော်တို့အနေနဲ့တွေးရတာပဲဖြစ်ပါတယ်။ဒါဆိုတဲ့မှာပဲဒိုင်ရီကို ထဲတာတာဖြစ်တယ်ဆိုပြီးသိရတာဖြစ်ပါတယ်ရဲမတ်ထွတ်အနေနဲ့ရီစီဂျင်းကိုလိုချင်တာကတော့ကြာပြီဖြစ်တယ်ဟိုတော့ကျွန်တော်မှတ်မိသလားမသိဘူးเนาะညီကိုရေမှတ်မိမလားမသိဘူးကျွန်တော်အရင်ဟာဇတ်ကိုပြန်လှည့်ပြီးတော့ခေါ်ယူဖို့ဘာညာအတန်နေထွက်နေတဲ့အချိန်မှာခရေကရဲမတ်ထွတ်အနေနဲ့အိုက်တုံးခရေကရီစီဂျင်းကိုဒါကျွန်တော်ချောင်းနေခဲ့တာဖြစ်တယ်ပေါ့เนาะအကယ်၍ဟာဇတ်ကိုလိုချင်ရီ
ကျွန်တော်ကတော့ရီစီဂျင်းညီတကယ်ကိုကမ္ဘာအကောင်းဆုံးညောက်ကန်စားသမားတူဖြစ်တယ်လက်ရှိလည်းသူ့အနေနဲ့သူ့ရဲ့အကောင်းဆုံးပုံစံကိုပြသနိုင်တဲ့အနေထားမျိုးတွေတော့ရှိတယ်တော်တော်လေးပဲသူသည်တန်ရာဆက်ချူရေရှင်းတွေအရနည်းနည်းလေးစွာကဖြစ်နေတဲ့အနေထားမျိုးတော့ရှိတယ်ပေါ့ဗျာဒါပေမဲ့လည်းအသင်းကြီးတွေကတော့သူ့ကိုခုချိန်ကြီးစိတ်ဝင်စားနေကြတာဖြစ်လို့ဒါပြည်တွင်းကလပ်အသင်းတွေဖြစ်
Pare, Chelsea then in a Zakaria saturation and Padabi Juvinda, Tintangani, Discount, Lujinelu, Tiaware. Do the bit of Chelsea, Jerobrama, that is the Dino Yari Yadi Goma, Juvinda, Tintango, Pianto Melo, General Jaya Bime, Chelsea the Magati, Biausu, Gobli Pipo, Dual Lucini, eh? Juvinda, Chelsea the No Jama, Canaucho Sutare, Nga, Sajo Yasolution, Chelsea then in a option to buy Ted Windare, any option to buy my Chelsea Ted Windaraga, Euro Nasashi, then bless Euro Leader, and on bonus. Bosam you Ted Women Solution, eh? Yadi Goma, Chelsea then in a, Gazanama will call you Nine Queen Shide. Time and Chelsea the Magaro, Adi Biausu, Jitan, Nene Libo, no discount Yabu, Dua, Miolinida, Pidelu, General Rune, eh? တီးရတယ်ဗောနော်ဒါချယ်ဆီတင်မကစကားရီယာကိုလိုချင်နေတာမဲ့နည်းနည်းလေးရှော့ပေးဖို့အတွက်လိုရှိနေတာဖြစ်တယ်လို့ကျွန်တော်တို့နေနဲ့သိရတာဖြစ်ပါတယ်အဲနောက်ကျွန်တော်တို့ဒါစပေါ်ရဲ့ပေါ်ပြချက်အရဆိုလို့ရှိရင်လက်ရှိချိန်မှာချယ်ဆီတင်နဲ့မန်ချက်စတာယူနိုက်တက်အသင်းတို့ဟာဆိုလို့ရှိရင်ဘာစီလိုနာအသင်းရဲ့လူငယ်ကျယ်ဝင့်သားသမားတစ်ဦးဖြစ်တဲ့အန်ဆိုဖာတီကိုဒီနှစ်သင်းနေလိုချင်န
Enzo Fatigaro, Joe Bioinda, Barcelona, and a town Nasa Conacune Tidama, Sajo Jan, the ex Admat Upidalo, Barcelona, then in a Chosu Dare, Sajo Masuchin, and Lauter, Nanidauma, not the Dan Lumes, not the Rudo. အဲဒီလိုမျိုး
Lidan Pini, so we would have Alongarada, Yusani, Jari, a piney, which only in a Tuyana, Pipari, Nagasman, Lila Dwabi, Chimaro, Andrega, and Nelly, Chessy Break that to ye, Ion Simon, and Nero Jabarabia, Nagasman, or Chessy Break that the Garopo Jaite, a piney, she and wrote General Yusalu Yana Pipari. I know much on in it, General Chessy, the Mutami, the Embago to Chel, Legemare, and I got all the Adan General Mutami, then I let a Champion League Gani Debono, Champion League Gani is written in Hama, through Nine, General Lashi, Sanabat U Piede. General Miley Bright, no Miley Bright ga Diana Saturation sheet. Though all the Kusu in Pianta Dani Pieta Dua, Chassis Mutami, then ye, Nibia Pitu, Ima Hairs Nine, Tugo, that do ye fit Nane Pata Bido, Long Laude Chemu, Yashile Melo, Yogine Lutia Bido, Lameda Quata Fine, Tudia Jopi, Jada Rini Yamakazabu, Shini, the Lion, then a Boisema, Pianle Bipa when I Motra, Ima Hia Baga, Mioline Lutia Pieta, Chassis Mutami, then in a Prama Joma, Longa Lion Go. General Nayashi Tara, she did, no, C1 at Nayashi Tara Pite. So Lashi Jamaro, the General Ruya, now can Zama Upite, Miley Brighton in a General Bodauni Tito Dun in a training in Malona, they will not have been melee, in my hair Bagaro Dun in a ready pinny Melo, Yonji Tara Pite Lutia, Pipare. So Mutami thing are all Tababa, Baby of Mutuma, that inter Bobiro, the Chessy Breda Dun in the Kali Jai, and San Ojara, no, Mutami thing are on my hot dog sure, that any time you re, she need have a pite, no. So Tariga General in a Tibulima. ပြောပြခြင်းနဲ့ချယ်စီတရင်အကြောင်းအရာလေးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့ချယ်စီချင်းညီကိုရင်းအနေနဲ့လဲကျွန်တော်ဒီဗီဒီယိုကိုကြည့်ရှုခြင်းအားဖြင့်ချယ်စီတရင်နဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ကျအကြံရခဲ့တော့ဘူးလို့ကျွန်တော်အနေနဲ့ပြောပါကျွန်တော်အာမခံပါတယ်ဆိုတော့အားလုံးလည်းအချင်းနဲ့အားရလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ပေါ့နော်ဆိုတော့ ကျွန်တော်ဒီရိုမန်အေဗရာမိုဗစ်ရဲ့ဒီတခြားသောကလပ်အသင်းတစ်ခုမှာရင်းနှီးမြှုပ်နှံတဲ့အကြောင်းလေးပါလေးတော့ကျွန်တော်ထည့်ပြီးတော့မပြောတော့ဘူးပေါ့နော်ဒါတွေကသတင်းတွေမှာတက်နေပြီလို့ပဲကျွန်တော်ယုံကြည်တယ်ပေါ့နော်နောက်ပြီးတော့ရိုမန်လော့တက်ချီရဲ့မှတ်ချက်စကားလေးလည်းရှိတယ်ပေါ့နော်ရိုမန်လော့တက်ချီဆိုလို့ရှိရင်လည်းဒါကိုရီးယားပေါ်တာနဲ့ပတ်သက်ပြီးတော့ဒါသူတို့ဟိုကလပ်အပြင်ပါမ
Champions League ကစားရတဲ့ feeling ကလည်းမတူဘူးပေါ့နော်သူတို့အဲ့လိုမျိုးပြောသွားတာလေးရှိတယ် Champions League ကိုလည်းသူတို့ကဟိုဂယူးမဆိုင်လို့မရဘူးပေါ့လက်ရှိချိန်မှာတိပဲယက်တီမှုအရာ Premier League မှာသူတို့အနေနဲ့အများကြီးစူးစမ်းအားထုတ်မှုတွေပြုလုပ်ရမှာမှန်ပေမဲ့လည်း Champions League ကိုလည်းသူတို့အနေနဲ့လက်မလွတ်နိုင်ဘူးဆိုပြီးတော့ဒါအဲ့လိုမျိုးပုံစံလေးတွေဒါ Manchester ကလေးတွေလည်းရှိပါတယ်ဆိုတော့ဒါလေးတွေကျွန်တော်အနေနဲ့အဲနိုင်ချင်းပဲ ကျွန်တော်ထည့်သွင်းပြောကြလိုက်တယ်ပေါ့နော်ဆိုတော့အားလုံးကျေးဇူးတင်ပါတယ်ဆုံးဖြတ်ကြည့်ရှုပေးကြတဲ့ညီကိုလေးအားလုံးကျေးဇူးများကြီးတင်ပါတယ်ဗျနောက်တော့ Chelsea သတင်းကြောင်းနဲ့ပြန်တွေ့ပါမယ်ကိုသိချင်တာလေးရှိလို့ရှိရင်အောက်ကကောမန့်ထဲမှာဝင်ရောက်ပြီးဆွေးနွေးလို့ရပါတယ်မျှော်လင့်ကြည့်ရှုအားပေးကြတဲ့ညီကိုလေးပရိသတ်တွေအားလုံးကျေးဇူးများကြီးတင်ပါတယ် See you next video ပါ